တန်ဆေးဆိုတာလည်းရန်ကုန်မြို့မှာအထင်ကြီးရတဲ့ဖြစ်တယ်နောက်ကျွန်တော်တို့ဒီတရုတ်တန်းမှာရှိတဲ့မိတ်ဆွေအားလုံးကလည်းကျွန်တော်တို့ဒီဟို easy get ကိုစိတ်ဝင်စားတယ်လို့များတယ်လေအဲ့တော့ကျွန်တော်တို့ဒီတန်ဆေးကိုရွေးချယ်တဲ့ကြောင့်ရန်ကုန်မြို့ရဲ့ဒါတရုတ်တန်းဆေးလည်းမမအောင်အဲ့တော့ကျွန်တော်တို့ဒါဟိုလေကျွန်တော်တို့အတုံးဆုံးကျွန်တော်တို့မြို့ကို guest အတုံးများတဲ့နေရာကိုကျွန်တော်တို့ရွေးချယ်ခြင်းဖြစ်ပါတယ်ခင်ဗျာကျွန်တော်တို့အခုမြင်ရတာတော့ကျွန်တော် 5kg ကဲရှိုးဖြစ်ပါတယ်သူကကျွန်တော်မိဖို့နဲ့တွဲထားတဲ့ပုံဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အထက်မြင့်တဲ့ပုံကိုယ်ကြီးကြတော့ကျွန်တော်တို့ဒီတရားပြရတာလည်းလွယ်တယ်ကိုရင်လည်းကျွန်တော်ပြန်ဖြတ်လွယ်တယ်ဒီကျွန်တော်တို့ဒီ 5kg ကိုရဲ့တထုရဲ့အမှားသားတွေကကျွန်တော်တို့တထုဒီဝင်ကြီးဌာနရဲ့စံချင်းနဲ့ယူကျွန်တော်တို့ဒီလောက်ထားပြီးတော့ပြုတ်ပြီးရနေမှာယူတင်ထားတာပါခင်ဗျာ